အားကစားဝါသနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ Wine Sport အားကစားစီးစဉ်ရဲ့သတင်းကဏ္ဍကလေးပြီးောကြိုဆိုလိုက်ပါရစေ။ဒီကနေ့တော့အားကစားသတင်းတွေကိုတော့ကျွန်တော် Outright ကနေပြီးောတင်ဆက်ပေးသွားမှာပါ။ပထမဆုံးတင်ဆက်ပြီးမှာတော့ဘာစီလိုနာအသင်းနဲ့အတူပထမဆုံး၄ကြိမ်ပြောင်းစင်းနေတဲ့မက်ဆီဆိုတဲ့သတင်းပဲဖြစ်ပါတယ်။ဘာစီလိုနာအသင်းတိုက်စစ်မှုမက်ဆီရာဆိုတော့အသင်းနဲ့အတူပထမဆုံး၄ကြိမ်ပြောင်းစင်းနေပြီလို့လည်းသိရပါတယ်။အာဂျင်တီးနာတိုက်စစ်မှုဖြစ်သူမက်ဆီရာဆိုတော့သူ့အနေနဲ့ဘာစီလိုနာအသင်းမှာတရာသီဆက်လက်ရှိနေမယ်လို့ပြောကြားခဲ့ပြီးတဲ့နောက်မှာတော့ပထမဆုံး၄ကြိမ်ပြောင်းစင်းနေတာပါ။ အသက်၃၃နှစ်အရွယ်ရှိပြီဖြစ်တဲ့မက်ဆီယာဆိုတော့ပြီးခဲ့တဲ့အော်ဂလ၂၅ရက်နေ့ကဘာစီလိုနာအသင်းကနေထွက်ခွာတော့မယ်လို့တရားဝင်တောင်းဆိုခဲ့သူလည်းဖြစ်ပါတယ်။ဒါပေမဲ့လည်းမက်ဆီယာဆိုတော့သူ့ရဲ့စာချုပ်တန်ကြေးအတိုင်းပေးနိုင်တဲ့ကလပ်အသင်းမရှိသေးလို့ဘာစီလိုနာမှာပဲဆက်နေမယ်လို့ပြီးခဲ့တဲ့တောက်ကြာနေမှာတော့ပြောဆိုခဲ့တာပါ။မက်ဆီနေနဲ့ဘာစီလိုနာအသင်းဒီပြရော်နယ်ကိုမက်လက်ထပ်ပထမဆုံးအခြေလေးကြည်လေးကြီးတွင်ပါအသင်းနဲ့ပြန်လည်ပူးပေါင်းတာလည်းဖြစ်ပါတယ်။ သူဟာဘရာဇီးကွင်းလယ်လူကော်တင်ကိုအပောင်ဝင်ကလပ်အတင်းဘော်ဒီနဲ့တူလေ့ကျင့်ရည်အစီအစဉ်မှာပောင်ဝင်လှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရပါပါခင်ဗျာ။နောက်ထပ်တင်ဆက်ပေးမှာတော့ရှမ်းယူနိုက်တက်ရဲ့ပွဲစဉ်ကမိမိအသင်းကိုအတင်းကြီးဖြစ်ကြောင်တက်တေပြခဲ့တယ်လို့ဟန်တာဝီယူနိုက်တက်ဒီပြဥမျိုးမင်းထုံးပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။စတင်မလာ9နှစ်ရည်ကအရှင်းမြိုင်ကစားခဲ့တဲ့ရှမ်းယူနိုက်တက်အသင်းနဲ့ဟန်တာဝီယူနိုက်တက်အသင်းတို့ရဲ့ပွဲစဉ်မှာတော့ရှမ်းယူနိုက်တက်အသင်းက၄-၂နဲ့ဟန်တာဝီယူနိုက်တက်အသင်းကိုနိုင်ရရှိခဲ့ပါဗျာ။ ဒီပွ <im> ဲစဉ်မှာတော့ Hanthawaddy United အသင်းကပွဲကစားချိန်35မိနစ်မှာစတင်ပြီးတော့တရယောက်အနေထားနဲ့ဖြင်ပြိုင်ခဲ့ရပြီးတော့ပွဲစဉ်တစ်လျှောက်အကောင်းဆုံးတုပ်ပြန်ကစားနိုင်ခဲ့ပါတယ်။ပွဲပြီးသတင်းစာရှင်းလင်းပွဲမှာတော့ Hanthawaddy United အသင်းကြီးပြဦးမျိုးမင်းထုံးက Shan United အသင်းကဒီရခုပွဲစဉ်မှာတော့အလွန်ကောင်းခဲ့ကြအောင်ဒါပေမဲ့မိမိတို့အသင်းအရဆိုလဲပုံမှန်ကောင်းခဲ့ကြအောင်ပြောဆိုခဲ့တာပါ။ဒါပြင်တရယောက်အနေထားမှာတော့ Shan United အသင်းကအချိန်ဆွဲတာမျိုးတွေပြုလုပ်ခဲ့တဲ့ပြင်မိမိတို့အသင်းကိုအသိဉာဏ်ကြီးပုံစံကစားသွားခဲ့လို့ဂုဏ်ယူမိတယ်လို့လည်းဆိုပါတယ်။ ဒါကြောင့်ဒီခုပွဲစဉ်အားဆိုတော့မိမိတို့အသင်းကိုအတင်းကြီးသတင်းဖြစ်ကြောင်တသက်ပြခဲ့တဲ့ပွဲစဉ်ဖြစ်တယ်လို့ဥမျိုးမင်းထင်းကထက်လောင်းပြောကြားခဲ့ပါပါတယ်။ဟန်တာဝတီယူနိုက်တက်အသင်းအားဆိုတော့ယခုပွဲစဉ်မှာရှုံးနေခဲ့ပြီးမဲ့လည်းမြန်မာနေရှင်လိအမှတ်ပေးဇယားရဲ့အဆင့်တစ်နေရာမှာဆက်လက်ရပ်တည်နေနိုင်ခဲ့ပါတယ်။ နောက်ထပ်တင်ဆက်ပေးမှာတော့ Everton အသင်းကိုပြောင်းရွှေ့သွားခဲ့တဲ့ Jamie Rory Quest ဆိုတဲ့သတင်းပဲဖြစ်ပါတယ်။ Colombia ကစားသမားဖြစ်သူ Jamie Rory Quest ਆ ဆိုတော့ဒီနှစ်ညိုရစီဈေးကွက်ကာလမှာတော့ Everton အသင်းကိုတရားဝင်ပြောင်းရွှေ့သွားခဲ့တယ်လို့လည်းသိရပါတယ်။ ဒီကစားသမားပြည်သူဟာဆိုတော့ ريال မက်ထရစ်အသင်းကနေပြောင်းရွှေ့ခြေပေါင်တန်း20နဲ့ရောက်လာခဲ့တာဖြစ်ပြီးတော့အေဗာဒန်အသင်းနဲ့နှစ်နှစ်စာချုပ်ချုပ်ဆိုခဲ့တာလည်းဖြစ်ပါတယ်။အေဗာဒန်အသင်းနေရလဲဂျိမ်းရိုရီကွတ်ကိုတော့နောက်ထပ်တစ်နှစ်ထပ်တိုးချုပ်ဆိုခွင့်ပေါ်လက်ရှိစာချုပ်မှာထည့်သေးတဘောတူညီမှုရရှိထားခဲ့တာပါ။ယခုလိုနေထားကြမယ်ဂျိမ်းရိုရီကွတ်ဆိုတော့အေဗာဒန်အသင်းဤပြအဖြစ်ကင်တွယ်နေတဲ့ ريال မက်ထရစ်နဲ့ဘိုင်ယန်မြူးနစ်အသင်းဤပြဟောင်းအန်စလော့ဒီနဲ့ပြောင်းလဲလက်တွဲခွင့်ရတော့မှာလည်းဖြစ်ပါတယ်။ ဒီကစားသမားဖြစ်သွားဆိုတော့2014ဖီဘာကမ္ဘာဖလားပြိုင်ပွဲမှာတော့ကိုလံဘီယာအသင်းနဲ့တူခြေစွမ်းပြခဲ့တဲ့ကစားသမားလေးဖြစ်ပါတယ်။သူကရခိုင်ကနီဗျာအန်စလော့တီလက်ထက်ရီယယ်မက်ထရစ်အသင်းနဲ့ဘိုင်ယန်မြူးနစ်အသင်းတွေမှာကစားခဲ့ပြီးတဲ့ကစားသမားတက်ဦးလေးဖြစ်ပါတယ်။ဂျေဘရီဂွတ်ဆိုတော့ပြီးခဲ့တဲ့အပတ်ကအသင်းကိုရောက်လာခဲ့တဲ့နာပိုလီကွင်းလယ်လူအလန်နောက်ပိုင်းအတီးကအားပြည့်ခေါ်ယူမှုတစ်ခုလေးဖြစ်ပါတယ်။သူကအဲဗာဒ်အသင်းမှာတော့ကျောနံပါတ်19ဂျာစီကိုဝတ်ဆင်ကစားမဲ့လို့လည်းသိရပါဗျာခင်ဗျာ။ နောက်ထပ်တင်ဆက်ပေးမှာတော့ကစားသမားအသင်းနှစ်အုပ်အားပြခေါ်ယူလိုက်တဲ့နျူကာဆယ်အသင်းဆိုတဲ့သတင်းပဲဖြစ်ပါတယ်။နျူကာဆယ်အသင်းရဆိုတော့ဘုံမောက်အသင်းကကစားသမားနှစ်အုပ်ဖြစ်တဲ့ကယ်လန်ရီဆန်နဲ့ဘရိုင်ယန်ဖရင်ဇာတို့ကိုခေါ်ယူလိုက်တယ်လို့လည်းသိရပါတယ်။အင်္ဂလန်တိုက်စစ်မှုတအုပ်ဖြစ်တဲ့ကယ်လန်ရီဆန်ကိုတော့နျူကာဆယ်အသင်းနေတဲ့ပြောင်းရွှေ့ဈေးပေါင်တန်20နဲ့2နဲ့စာချုပ်ချုပ်ဆိုပြီးတော့ခေါ်ယူခဲ့တာပါ။ စကော့တလန်ရဲ့ယူစစ်ဖြစ်သူဖရိုင်ဇာကတော့နယူးကာဆယ်အသင်းကိုအလွန်ပြောင်းရွှေ့ခြင်းနဲ့အတူရောက်လာခဲ့တာဖြစ်ပြီးတော့အသင်းနဲ့၅နှစ်စာချုပ်ချုပ်ဆိုခဲ့ပါဗျ။ကယ်လာရီစန်ကတော့နယူးကာဆယ်အသင်းမှာချောနံပါတ်9ဂျာစီကိုဝတ်ဆင်ကစားမယ်လို့လည်းသိရပါဗျ။သူတို့နှုတ်သလုံးအားဆိုတော့ပြီးခဲ့တဲ့ရာသီတွေမှာတော့ဘုံမောက်အသင်းနဲ့အတူအကောင်းဆုံးခြေစွမ်းတွေပြသထားခဲ့တဲ့ကစားသမားတွေလည်းဖြစ်ပါတယ်။ဒီကစားသမားနှုတ်သလုံးအားဆိုလို့ရောကလပ်အသင်းကြီးတွေအများစုရဲ့စိတ်ဝင်စားခြင်းခံခဲ့ရပူးတဲ့သူတွေလည်းဖြစ်နေတာပါဗျ။ ဘောမောအသင်းနေရလဲပြီးခဲ့တဲ့ရာသီမှာတော့ပရီးမီးယားလိဂ်အနေနဲ့တန်းဆင်းခဲ့ရလို့ဒီကစားသမားနှုတ်ဦးစလုံးကိုလတ်လွတ်ခဲရတာဖြစ်တယ်လို့လည်းသိရပါပါခင်ဗျာနောက်ဆုံးတင်ဆက်ပေးမှာတော့တူညီတဲ့ရာလနဲ့နီးပြတ်တဲ့လက်ထက်နိုင်ပွဲဆက်နေတဲ့ရန်ကုန်ယူနိုက်တက်အသင်းဆိုတဲ့သတင်းပဲဖြစ်ပါတယ်မြန်မာနေရှင်လိပွဲစဉ်14ရဲ့ပွဲစဉ်တွေထဲကမှပွဲစဉ်တစ်ပွဲဖြစ်တဲ့ရန်ကုန်ယူနိုက်တက်အသင်းနဲ့မကွေး FC အသင်းတို့ရဲ့ပွဲစဉ်ကိုတော့စတေမာလ9ရက်ကရန်ကုန်မြို့တူဝနာကွင်းမှာရှင်ပြိုင်ကစားခဲ့ပါဗျာ ဒီပွဲစဉ်အားဆိုတော့ရေကုပ်ယူနိုက်တက်အသင်းရဲ့ဒီးပြအသင်းဖြစ်တဲ့ဥမင်းထွန်လင်းတတိယမြောက်ဂိုင်တွယ်တဲ့ပွဲစဉ်ဖြစ်ပြီးတော့ပြီးခဲ့တဲ့ပွဲစဉ်ကပွဲထွက်ကစားသမားဆိုင်ကိုနှုတ်ဦးအပြောင်းလဲပြုလုပ်ခဲ့ပါတယ်။ဥဆောင်ကိုကောတော့မကွေးအသင်းကကစားသမားပြိမိုးကအကွယ်ကစားချိန်31မိနစ်မှာဆချက်ဂိုင်ထိတ်ကနေကံတွင်းယူခဲ့ပြီးတော့မကွေးအသင်းဥဆောင်ကိုရရှိခဲ့တာပါ။ရေကုပ်ယူနိုက်တက်အသင်းအတွက်ခြေပါကိုကောပွဲကစားချိန်38မိနစ်မှာတော့ငေချင်းအောင်ရဲ့လမ်းကြောင်းချပေးမှုကနေပြီးတော့ကောင်ထက်စိုးကအတွင်းယူနိုင်ခဲ့ပြီးတော့ပထမပိုင်းပွဲကစားချိန်အပြီးမှာတော့တစ်ပတ်တကူးစီတရေရလထွက်ပေါ်ခဲ့ပါတယ်။ ယက်ကောင်ယူနိုက်တက်အသင်းတို့အနိုင်ဂိုး၄ကိုတော့ပွဲကစားချိန်50မိနစ်မှာတော့အီမန်နူးရယ်88မိနစ်မှာတော့ဘာဖိုတို့ကအတွင်းယူခဲ့ပြီးတော့ပွဲပြီးမှာတော့ယက်ကောင်ယူနိုက်တက်အသင်းက3-2နဲ့အနိုင်ရရှိခဲ့တာပါယခုနိုင်ပွဲကြောင့်ပဲယက်ကောင်ယူနိုက်တက်အသင်းဟာရသနာဘုံစခိုင်းယူနိုက်တက်နဲ့မကွေးဆားတဲ့အသင်းဆုံးအသင်းစလုံးကိုတူညီတဲ့ရလနဲ့အနိုင်ရရှိထားခဲ့ပါတယ် ဒါကြောင့်ပဲရေဂိုယူနိုက်တက်အသင်းကစနေပွဲရှင်းမြိုင်ကစားထားပြီးချိန်မှာတော့ရှင်းပွဲ9နှစ်ပွဲတည်းရည်နဲ့နှစ်ပွဲရှုံးရမှတ်26မှတ်နဲ့အမှတ်ပေးစရာ63ညရာမှာရစလက်ရက်တီနေရာလေးဖြစ်ပါတယ်ခင်ဗျာ